Jenny Dadanaro ne Natangaya Nazi ne Nakune Goza the Great Taundonia Ponese Vini Wagon Lazan Lee Karene Natang Shikune Ogola Naya Inga Nima Sagain Dong Yu Nyasaja John Daitu La Yao Pido Lin Ne Miao Leje Miao Pshine Kudu Kamu Bujare Kudu Shin Yaga Mandalay Miu Samu Nema Nitan Yare Umian Sui Do Sui Sui Wen Midazu Pshibare A John Yan Kanaga Umian Sui Naza Lin Nibi Mwini Menglavu John Ju Pido Sagain Dong Yu Nyasaja John Dai Si Tangaro Nea Joru A Nea Nase Joru A Ayonka Ma Jazan Jo Swamya Sagat Lutan Jin Nilekama Munya Doke Webosin Ya Sagat Lutan Jin to the Kudu Kongu Julu Jare Tamabuza Chine Puma Martin Dingan Rizom de Zongulebe Lutan Jare Nyasaja Jondai Sajida Yedwa Lu and Nida Sao Saram Yagu, Dama Siri Didi and Niapi, Buzodo Api, Nawaka Mautumwe, Don't Bain Jabu Leve, Lutan Yare Dama Mesu Niaga Leve, Waimon Bido, Dama Buza Chene, Ushu Nito I Midazuga, Nawaka Mangara on Jet Une Wensu Nipinia Takadu Maguiga, Nawaka Mangara on Jet Umian Jodo Didi Wen Seiman Chedu, Lepeza and Midazuga, Nara on Jet. Doe than the Mi Manu New Midazuga, Nara on Jet. Gosu Kai Machu Midazuga, Nara on Jet. Ujo La, Dodanji Midazuga, Don't on Jet. Dogueto Midazuga, Nata on Jet. Ukwe Dodanji Midazuga, Nara on Jet. Tagamaito Miachin, Manali Malon Yaga, the Down Jets of Bido, Kudu Gongu, Juba Chene, Waimon Bido, Julu Javare. Ero Yene, Ponya, Umian Suye, Wendy, Nazalin Nibi, Wendy, Mengalama, and Umorana Diani, and Badia Poja, Bimalezuro. The Bamjudo Lets of Bido, Kavia Sansame, Name, Be like Nepo. Bambudo less with a Babu David, Biora Lelu, Melusin. Uyen Mutayo Ketuwe. Mibari Chene Lucien Leve, Tata Midi, Belu Puzu Yame. Jibwa to the on Peso Bamayo, Tandara Mayo. Now so Nathan Yare at T, Belu Puzu Payamale, so that Tilo David would Yavale. Taube Ponya Bambudo let. Uyen de Puma Bansai Mide, Uyen Musura. ปัญจุโตละลุเคสกานี่เนี่ยပြောကြတယ်ဒီကောင်းစီးเนี่ยပဲဘုန်းကြီးကဟောပေးပါမယ်နောက်ပြီးတော့မိမိတို့မှာတူတွေတူမတွေရှိတယ်အလုံးသမားတွေရှိတယ်ဆိုရင်လည်းပဲသူတို့ကိုဘယ်လိုကုသိုလ်ရအောင်သူတို့ဘဝမှာကုသိုလ်စိတ်ကလေးတွေနဲ့တန်ត្រာနိဗ္ဗာန်အထိရောက်အောင်ငါဘယ်လိုလုပ်ပေးမလဲဆိုပြီးပြုစုပြောထောင်တဲ့နေကိုပြတယ်တရားပါပဲဘုန်းကြီးတို့စာပေမှာလည်းပဲကြောင်းတိုက်တွေမှာလည်းပဲဒီတိုင်းပါပဲ
ပြီးတော့ဒီရိုက်ကိုပင်ပေးယုံနဲ့ဆရာသမားတွေမှာမလုံလောက်ပါဘူးမိဘတွေလည်းပဲသာသမီတယောက်ကိုမွေးထားတဲ့အတန်းပညာလေးတက်ယုံသူကသူစီးပွားရေးလေးစောင့်နေရည်ပြေးလေယုံနဲ့ကျုစုပြိုးထောင်ယုံနဲ့မြတ်စွာဘုရားရဲ့အလိုကြမပြေသေးပါဘူးဒါတွေဟာလှုပ်တော့လှုပ်ရမယ်တိုးတော့ဒါတွေနဲ့တင်းတင်းယောင်ရဲမနေနဲ့ဒီလိုဆိုလိုတာပါအဲ့တော့မိဘတွေကလည်းပဲသာသမီတွေနိဗ္ဗာန်ရတဲ့အထိ ပစ္စုပန်ဘဝမှာရောတန္တရာဘဝမှာရောငါတို့ဘယ်လိုတိုးတက်အောင်ပြုလုပ်ပေးရမလဲဒီနည်းကိုပြတယ်တရားလို့ဒီလိုပြောရင်ရပါတယ်ဘုန်းကြီးတို့လည်းပဲတန်ဃာတွေကိုမွေးမြူပြီးတော့အနာဂတ်သာသနာအတွက်စာချတဲ့ပုဂ္ဂိုလ်တွေတရားပြတဲ့ပုဂ္ဂိုလ်တွေသာသနာတော်ကြီးအဆက်ပြတ်မသွားအောင်မြတ်စွာဘုရားရဲ့ပိဋကတ်တော်တွေကိုလက်ဆင့်ကမ်းပြီးတော့အဓိပ္ပာယ်တခါတည်းရန်မှာကွန်ပျူတာနဲ့မလုံလောက်ပါ
ကျန်းရင်းတွေဘာတွေကိုစ
စာပေရဲ့အဓိပ္ပာယ်ယူဆတွေကိုကွန်ပျူတာမသိနိုင်တဲ့အဓိပ္ပာယ်တွေကိုမြန်မာနိုင်ငံကရဟန်းတော်တွေကအုံနောက်ထဲနှလုံးသားထဲမှာသိထားတဲ့အတွက်ဒါတွေကပို့ပြီးတော့စွန်အားပြည့်နေပါတယ်အဲ့တော့ဒီလိုရဟန်းတော်တွေကလည်းပဲစာတင်တိုက်တွေထောင်ပြီးတော့တပည့်တွေကိုပွဲတွေကြီးရယူနဲ့လုပ်ပေးယူနဲ့မလုံလောက်ပါဘူးတပည့်တန်ခါတွေပွဲတွေကြီးရပြီးတော့ပစ္စည်းလေးပါးလေးနဲ့ကြောင်းကောင်းကောင်းနေယူန
Tantarama, a new Bada Dadana Jugu, Song Yue Pido, Song Yue Chen, Sina Tantan, and even Yau De, T, Jibwa Dude on Lope Naima, Daria, Simon, a Bandu Road, let Simon, Banshini, Chede, Surau, Ponya, Tizi Chen Lu, Didiago, Kuke Madoni, the Zagane, Bandu Road, let so that Namine, Numorna, the Yatapo, Hobe Vam. Didiago Hode Kama, Ponyu. တောင်မြို့မာကနုံဆရာတော်ဘုရားကြီးရေးခဲ့တယ်လို့ဒီလိုပြောစမှတ်ပြကြတယ်ခုအတိအကျဘယ်ဆရာတော်ရေးတာလဲဆိုတာလဲဘုန်းကြီးပြန်ပြီးတော့စုံတော့စုံစမ်းနေတယ်ခုလောလောဆယ်တော့တောင်မြို့မာကနုံဆရာတော်ဘုရားကြီးဆုံးမခဲ့တဲ့တရားလေးကိုပဲဘုန်းကြီးအခြေခံပြီးတော့ဆုံးမကဗျာလင်္ကာလေးကိုပဲခြေခံပြီးတော့ဒီတရားကိုနှုမောဒနာတရားဖြစ်နေဟောကြားပေးပါမယ်အဲ့တော့ဆရာတော်ဘုရားကြီးကဘယ်လိုမိန့်ကြားခဲ့
ဒီအင်္ဂါတုံးချက်နဲ့ကိုကိုကိုပြည်စုံအောင်ကြိုးစားနိုင်လို့ရှိရင်နိဗ္ဗာန်ရောက်တဲ့အထိနိဗ္ဗာန်ကိုမဉ္ဇဉ်ဖူညာနဲ့မျက်မှောက်ပြုနိုင်တဲ့အထိတဆင့်နဲ့တဆင့်ကြီးပွားတိုးတက်သွားနိုင်တယ်ပြည်စုံပံဘွားမှာလည်းပဲ လူချင်းတူအောင်ပညာတတ်မယ်စိတ်နှလုံးသားလေးတွေကောင်းမယ်နေထိုင်ကောင်းမယ်သူတော်ကောင်းစည်ရင်ဝင်နိုင်တယ်ပေါ့တန်တရာမှာလည်းပဲမဲ့ညံဖူညံမရသေးဘူးဆိုရင်အထက်တန်းကြကြနဲ့နေပြီးတော့နောက်ဆုံးမှာဝိတာခါတို့နာထပင်တတိတို့လူမဲ့ညံဖူညံနဲ့နိဗ္ဗာန်တည်းမျက်မှောက်ပြုနိုင်အောင်ကြီးပွားတိုးတက်နိုင်တယ်တရားတဲ့ဒါကိုတောင်းပြောစရာတော့ကြီးကဗျာလင်္ကာလေးနဲ့ဆုံးမခဲ့တယ်ပေါ့အဲ့တော့ဒါလ
Gong Gong Binya Demada Naha Jibwami Ane Le Gong Se Le Gong Yui Gong Gong Binya Demada Naha Jibwami Ane Ma Gong Se Ma Gong Yui Gong Gong Binya Madepa Naha Soyomi Ane Ma Gong Se Ma Gong Yui Gong Gong Binya Madepa Naha Soyomi That don't look here, Opia, yes, a kid, Lupo, you do tea about it. At all, Lude Yau, Tamamo, Jan, or the Bat, Tamani, the Bat, the Lashin, Sia, Lideva, Kubuagu, Neva, and Yamau, Pudetti, Neva, and Women, and Punya, and Yamau, Pudetti, Peso Bambua, Maleve, Tadanjaja, and Nay Tang Satan, Mimi, Mamma, Ne, Ludasans, and Ne Dwajem, Mare. Tandara Maleve Ludasans and Tatanjaja Nebido, Nazoma, Menyan Punyan, and Nepan, Yamau Pure T. Jibwa to the Chemare Suyin, the Enga Dungjan, a piso on Loba, Luciaro Pia, Jeta, Madawale. At all, the Dungjaha, Alung Dividari Babe, Talibu, Punya, Jete Biro, Pio Beme. Pure Kama Kumadi, the Lady, the Dualushi, Tatiana Yaju Nette, the Vida, so in Levet to Chu Tan the Yadi, Kinshin, Duamesu, Tiana Yaju Nette. At a number day, Pa Konya Manetro, a Nele Kaune, a Nathan Konya made it, Tan and Betty chair. Nabendiga, say Le Kaunuide, Nathan Kaunu, Nejiwa to Debi Lazro, a Nathan no Kaunba ye, say that Minyamu machine, Leve, the Bogu Muha, ten I'm about Debu. Dajamu Nebene, Seta Leve, Seta Leve, Gongye Yam, Momye Yam, Chusen Yam, eh? Nebato Valezuro, Pinya Deyam, eh? Pinya De Zure Bangulevan, Nabang Que Vito, Nabangma, Pony Denanimia, Pio Bivame. Puedigri Tadaku, Pinya De, Lu, Kolumayabo,
Kolo yare banshi delu, kolo maya re bani lebe, si de. Rajamu, nyota de yau, nyota mi de yau. Tomo, yan shin lure ra, yan me pshipye, goyen me pshipye, tila shin siya li be pshipye, luo jau, nyota, nyota mi be pshipye. Bobbiso bambuwa mayo, tandra mayo, tebiro, sita minye mama ne, ne tain duro zene lu, ne tain gong gong ne. Neighbor Yamau beauty, a tea, Jibwa do the chamber as we number day, a ne tang gong yam, a ne gong yam, number ne, say ta gong yam, say that choosing yard. Never don't bin ya dayare, the tea don't jenny, piso ma, a miaju go leve, song yon nami do bottom midi, piso one nine. Mimi go go leve, do the gong ye, jins and a jin, bido neighbor in Yamau beauty, bido, Jibwa naimare, so bido, so ma to haveva. အဲ့တော့ဒီရဲ့ချက်လေးကိုဘုန်းကြီးကတစ်ချက်ချင်းအားလုံးနားလည်အောင်အများနားလည်အောင်ရှင်းပေးပါမယ်အဲ့တော့နံပါတ်1အနေနဲ့ကောင်းစိတ်လေးကောင်းရည်ဆိုတဲ့အထက်မှာအနေကောင်းရမယ်ဆိုတာဘာကိုပြောတာလဲလို့မေးရင်ဘုန်းကြီးတို့အနေကောင်းနေဆိုတာတခါတခါမှဒီလည်းပဲသိတော့သိမှာတို့တို့ပြည့်စုံချပြောသမ်းမှာဆိုရင်တော့ပြောချင်မှာပြောတတ်ပါလိမ့်မယ်အဲ့တော့အနေကောင်းနေဆိုတာဘုန်းကြီးတို့နံပါတ် 1 လိုက်နာကျင့်သုံးရမယ်ကိုကျင့်သီလနဲ့လည်းပြည့်စုံရမယ်တဲ့ဒီနှစ်ချက်နဲ့ပြည့်စုံတာကိုအနေကောင်းတယ်လို့ခေါ်ရပါတယ်ဘုန်းကြီးပြန်ပြောမယ်အနေကောင်းလဲကောင်းစိတ်လဲကောင်းရည်ဆိုတဲ့နေရာမှာနံပါတ်1အနေကောင်းရမယ်ဆိုတာဘာပြောတာလဲဆိုရင်ရှောင်ကျင်ရမယ်ကိုကျင့်သီလနဲ့လည်းပြည့်စုံတယ်နောက်ပြီးတော့လိုက်နာကျင့်သုံးရမယ်ကိုကျင့်သီလနဲ့လည်းပြည့်စုံတယ်ဒါကိုစာပေမှာတော့ဘုန်းကြီးတ
ตีละโบรสาริตาตีละหลุติโลตรงนองมาเรเอ้อเนก้องจินเนปกุผิดจิโลสิผิดฉินมาเรโซโลสิจองจินเต็นเนตีละโบเลยเวจองจินส่องจี้ยาเลไล่นาจินตรงเนโกจินตีละดิโกเลยเวจิ้นวดเตียดิโกเลยเวผิดจินปิโรไล่นาจินตรงยาเรดีเนเฉ่นเนปี้สงยิงอเนก้องมีหลุติโลตรงตัดหลุยาบาเรเอ้อลูรีเอตั่วพ่อยิเปียวจาซุ လူတွေအတွက်ရှောင်ကျင်ရမယ်ဝါရိတတိလဆိုတာဘာပြောတာလဲဆိုရင်၅ပါးတိလကိုပြောတာပါ။တာမဏိတွေအတွက်ဆိုလို့ချင်း၆ပါးတိလတေခိယရဲမှာပါတဲ့တရားတွေရောကိုသဘော။အဲ့တော့သူအချင်းတို့၆ပါးတိလ၄၆ပါးတန်၆ပါးဒီတရားတွေကိုရှောင်ကျင်ရပါတယ်။ဇန်တော်တွေဆိုလို့ချင်းလည်းပဲနေရာ၂၀ခုနှစ်တွဲသိက္ခာပုဒ်တွေဝိနည်းသိက္ခာပုဒ်ဥပဒေတွေဒါတွေကရှောင်ကျင်ရမယ်တိလတွေတဲ့လူတွေအတွက်ကိုဘုန်းကြီး
Tachin, Diaria Leve, Shangjin Yare. Number Nip, Durava Ozao, Kuno Nemabede, Panshanga, Kuno Nemabede, Pisi Ozao, Koyujin, Digesaria Leve, Shangjin Yare. Number two, Durava, Ainon, Shide, Babu, Ainon Machide, Bogurio, Ainon Shide, Bogurio, Durava, Ayago, Yamajanga Leve, Shangjin Yabare. Number Lee, Mudazaga, Lenya, Yosujinga, Shangjin Yabido, Number Nati, yet. တောက်စားခြင်းမူရစေဝါသုံးဆွဲခြင်းကရှောင်ခြင်းရတယ်တဲ့ဒီငါးချက်နဲ့ပြည့်စုံမှာအနေကောင်းနေဆိုတဲ့အစိပ်ပိုင်းထဲမှာတစ်စိတ်တစ်ပိုင်းဖြစ်နေပြည့်စုံသွားပါတယ်အဲ့တော့ဘုန်းကြီးတို့မိဘတယောက်ဆရာသမားတယောက်ကကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့တပည့်တွေဒီလိုပုံကိုယ်တွေဟာသူများတတ်တတ်တယ်ဆိုရင်မတတ်ဖို့ရအတွက်ပြောပေးရတယ်သူများတတ်တတ်လို့ရှိရင်ဘာဖြစ်လဲအသက်တိုးတတ်တယ်အနာများတတ
อะไรเนี่ยท่านนักเตะข่าวตุ้มยาเด็ดตุ้มยาเย็บพิซซี่อุซาริกูโคเร่โคนี่ดีอะไรแบบมียาอิสิได้เว้ยพอยดูเซียงเจ้าเวลเราเนี่ยโคนี่สิเดลูกงยองกงเวลเราเนี่ยกงตัวเนี่ยสุยาลากาซาเราเนี่ยโคนี่ดีเลยแบบมียาอิสิได้ดามิโอริกูเมลงบีบูตั้มอาจีวันเนี่ยแต่เนี่ยมีมิรุสว่างอาชีเดียติลาสเซียงเจ้ามูซาดีบูดามิโอริกูเบียบาร์เลย อะไรนะท่านนะตุ้มยาอุตส่าห์ตีดีพิเศษมาตีดีพิเศษคุ้มีบีส่วนบาปเจ็ดเลยไม่เชื่อว่าอะไรมาท่านนะเดียบาร์เรด้วยซีซั่นอุตส่าห์รอจีเจว่าเย่เด้ตัวโตสีวาลีพิเศษไม่เจนเดือบุเชียนดูจีเดียเชียร์ได้เงียบตัวลูกคุณนักเก็บมงได้เงียบบุเชียร์ได้สาตัวเรด้วยซีดีมีซีเซียงยองตัวเร่เราเด็กคนนี้มาเจรนาบุงเจียดีมีลองเดือบุสีวาลีพิเศษไม่เจนเดือบุมีเดียจีเจลองตัวเร่
Takadian Siwaye Chimemajan Nebu, the Koko Dware, Temiatai Dware. Takadian Jaro Lebe, Soya Miniga, Bidu Vanchine, Chow, Baby Rot, the Invite Dware. Dilu Yandu Yungava, Jong Piacide, Sura, Jong and Mobo, Shibuaga, Kua Nebido, Adena Dana. Durabaya Pisio Zarigu, Titi Dada Chisi, Madima Dada Chisi, Kogere, Adina Nanakanjau, Chedalu, Dilu Jujongi, Biobido, Kora and Leve, Adina Danaga, Sangtiare. Goya Dada Midi, Goya Dabidi Guleve, Ti Deka Boga, Shangjiao, Ti Deka Boga, Shangjima, Duro Lugong Chede, Jongi, Biobido, Soma Beavare. Daga, Adina Dana, Durabada Dayen, that do that day, Namia that day. Dumiaoza Kuluchi, Siboyli, Chilaluchi, Ji, me, the co, Mueganzo, Nabido, Tami Ma Ocho de Menzo, Duruane Bido, Dame Bai, Bido, Siwa Osari, Jet de Day, to the Jew Yat de Day. Now, Kami Dumesa Sara, Durawaye, Enong, Shida, Mashida, Mashaumene, Piamata de Poguri Jaro, Pia Boarema, Gentu de Miata Bare. Mimi di Boama. Ah, Padujin, easily needed. I'm a gentleman, a boy like that. To go who do a moon, the Lua Mones, or a young man, Mahopo. The Bogu, a shibo, a runga, the Dekabu, Julongelu, eh. To the way a dabu, the Mimuria Sabi, Piazi, the Bogu, the Awa, Napo, and the Songo, the Buamabe, gentleman, one point lay in the debate. Megan Paginia, Goye, Dari, the Midi, Damamo Goye, Nimari, Shinijare, Sogare, Solution, Shadagwe, June, Lode, Solution. Lulu said here, Monti Jun Shadwara, Tata Marawa. Tajamu did they have a Julian Bibiso in Chia Boaraima, Papchet, Jandu Bota de Lagani, Kumiana, Mina Yuva, Bea Nibido, Jandulu, the Bota be a Mongwata, a Chong Mongkanyata, did they have a Julian Gelu, Darigo Kuya Data Midi, Kuya Tabidigo, Biobia Bido, did they have a Shangjian Bo, Tamuli, Joye, Daria, Ne Gongne, Kujentila Gongne, Lu, Biolu Yavare. Now, Sadota Cheka, Mudawara. Mudawara lewe, te jivare. Mudazaga, yore, Pogua, Pointu, Sabima, Maloye, Akudu, Meshibu, de, Tuadu, Tangi, Ocho, Pode, Pogue, Shipje, Damamu, Endong Uzi, Pogue, Shipje, Pony, Shipje, Tilashi, Shipje, Lenya, Bido, Mahuda, Yode, Pogua, Akudu, Maloye, Akudu, Meshibu, Tualebe, Len Lucien, Alu Jani, Sua, Dinido, Mahuda, Lebe, Mahuda, Lebe, Yo, Do Logama, do Dilu Bogum, Malo Yere Agudu, Meshibu, so be Yasa Yaga. Egandaman di Data, Buddha, Wadeta, Sandu no. Widena Braloga, Nati Baba, Agarian. This are the other who go Jolan Bido, Mudazaga, Joli, Shide, Boguha, Logama, Yanu, Malo Yere Agudu, Meshibu, so be Saint Samana, so that New Domingo, Jong Yu Bido, Saint Samanaga, Yasa Yago, go on as to swear about it. Any new to me go jump with Yasavia, Mudawaran and Sabido. Loga ma lane ya de sura, Taminya Gino, a mulia, de lucene, de dodo. Lane then ya de Pogua, Tangi Gongs on Chileve, Dilu Pogu, Mua, Lane ya Lucien, Yare, Lu Ti Dualucien, Di Pogu, Maloye, Akutu, Loma, Machido, take Josia Gone, Tajamu, Lane then ya de Pogu, Mepsibu, Lane ya Lucien, Boarangwaran, Pachetele, Sagama Bidaru, Tuamaniaru. Sagabio Lelucin, Bazetia, Nebido Poso, Abuzo, Nanda Daru, Ti Juri, Tuapido, Chetapare, Dali, Gokuya, Tatamidi, Pusu, Biltown Bido, and Negong the Bugu, Gura and Leve, Pshio, Tatamidi Guleve, and Negong the Bugu Lidi, Pshilao, Siazia Mari to in Leve, Kuya Tabi Lidi, Kuya Duri to my Lidi, Kuya Bowenjingu, and Negong the Bugu Pshio, Dilu Mudawara, Joja Jing Alebe, Shangjin Jinze, Shion, Jujong Lidi, Josu, Somayare, Dama, Negong, Lukoyare. Now, don't check up Valezuro, Dura Miria. Dura Miria Zura, Kudu Gongu, Degu, Mirio Zide, De Yet of Sajin, Dike Maro, Adide, Jinjede, Number Four, Benju, Muye Siwaru, Dite Paravave. At a Diaria, Kudu Gongu, Mirio Zide. Dibua Malebe, Tura Miria, Yet Desari Mianya, Taula Lucien, Luze Gin Bido, Pia Warema Bachitele, O Mataka, Damutani Gore, Sujong Jong Chitede, O Naudi, Jemabi de Pugu, Chitede, Tali Tari Tayare. A Mudami Vepe, Mudave Chibi, Dibua Ma, Pisio Zale, Shivaye, Jole Chovaye, Pinale Tabaye, Takadiama Sadi, Yong Chow Chap, Chibido, Sujong Jong, O Nomabi de Pugu, Chitezura, Bawatan Raga, D.
ဒီရက်တွေကိုမူးယစ်စေဝါတွေကိုအသုံးစွဲများခဲ့လို့တဲ့တခါတည်းမှာဘုန်းကြီးတို့ဒီဘဝမှာပဲကြည့်ပေါ့တချို့ပုဂ္ဂိုလ်တွေအတော့များကြီးမနဲ့လင်းချိန်ကနေစပြီးတော့ညနေထိတောက်တယ်ဆိုရင်ဒီပုဂ္ဂိုလ်ဟာအချိန်မရွေးမူးနေပြီဆိုရင်လူစိတ်တွေကင်းပြောင်းပြီးတော့ပြောခြင်းရပြောလုပ်ခြင်းရလို့ဩခြင်းရဩအဲ့ဒီထဲမှာတိတ်ပြီးတော့စိတ်နှောက်ယှက်ပေးပါတယ်သူ့ကိုလည်းပဲဘေးကနေပြီးတော့ရူ
Rajam Utalidia, the Ditayade. At a Pugu Dineve, the Tauda, Muye Sewari, Tosweda, Tarigu Malopene, Tata Midi, Puya Tabidi, Duri Dumari, Puya Pawanjin Guleve, Diariani, Shangjin Zebido, and Nekong, Lobade, Dilungava, Dila, Nekong is in Puama, Tote Chibuabu, Tandra Maleve, Dila, Pujan Diari, Nema, Bido, Nepanti, Jabu, Taupan, Miai Pietuavare. Dajamu, Puyu. เสียรอบยาอีเดียวกันเลยอันนี้เล่กองสี่เล่กองอยู่กองกองเป็นยาเต็มมาดังงาจีบวามีสุดเด็ดเทมาอันนี้กองเนี่ยสุดเด็ดเนี่ยมาเนี่ยเป็นเดวาริดาตีละประมาณลูกย้อยเนาะช่องเจนเต้นช่องเจนไทยช่องซีเต้นช่องซีไทยเด็กกูเจนตีละเนี่ยปีจงเนี่ยสุดละงาบาตีละเนี่ยปีจงยาบาร์เลยงาบาตีละเนี่ยปีจงยี่อันนี้กองน่ะมาปีจงดีบีเม่แต่ว่าดูปีจีตัวบีเด้อันนี้กองหมดแต่ตัวเดียจ้าตัวบีเด้ ผู้อยู่ดีดูรามีเรียติขับบุญเนี่ยเป็นเดลูเลเว่แต่ช่วยคิดเป็นยังเด็ดเดียวไม่ได้จ้าเลยเช่นพี่อาตุ้มยาเด็ดเด็ดสุดาท้าวารอตุ้มยาอุทิกายเด็ดเดจีเปียสีตัวเลยตุ้มยาจะโคเรสุดาเลเว่ตุ้มยาบ่มาทิกายบาร์เลยตุ้มยาว่าเย่ตาบุตรมีบิวรีตัวมโหเอ็นองสีตามียาดีกูโซการาเลเว่ตุ้มยาจูทิกายบาร์เลยมุดาจักรเดลูเช่นเด็ดขัดยันตุรวาจูรีทิกายเด็ด ดาวิเมลูเรตีเยต้าเดทามากัวกูเนเนบาบาลีต้าทามาโมเลเวต้าบีโรเอ็นตัวเอ็นลูซินประตูมันไม่ที่ไกลกูเอ้อบาจิลูตีเยต้าเดาวงาบาตีลาเดเชราเลสูบีโรดีเคมาเลเวเมจาร์ลูพงิลูเมนโดเมนีเลตะกาเต็งกระซาเซียโรพยาอีกูเลเวตะกาเดียวกาดีเบตนาเมเกกูเลตะกาเดเยจ่ายปงยาบาเลเยต้าเดตะกาเชปงยาบาเลเอ้อเนื้อสาวพยากระงาบาตีลาเดเชบีโร ดีดีเยี่ยมมาต่อยาสุดละงาบาตีลาเรเช่ถ้าเราดูได้ใจบ่ไม่ยาวตัวเส้นซาจิโดเลยเวตูบิโอระห้องนี้เราเวเอเจกลีต่อไปโดเอียเดตัวเอเนี่ยประตูมันไม่ที่ไกลเสียดีลาลีบากาโรตุมยาเตตตุมยาอุซากูตุรวาเยเอียรีเตียมาเราไปโดมุดาสักการีจีเจบิโอเอ็นตุรวาจูที่ไกลเดจูตุรวาจูที่ไกลเดด้วยเป็นสุบันโยตันรายโยมะกาวเนด้วย งาบาตีลาเรมาเมียนสังเทียมเมียมิวตาเดียวมิวตมีเดียวข้าวบสูลูเมียนเมสังเทียมเมติข้าวบุญนี้เนี่ยเป็นยังไงก้าวมาเร่เด้ได้เมติเยต้าวดาจารอดูได้บิดอมาใจกูเตยเยต้าวบิดอตุมยาวมาชิกายเป็นเนียงยาราเวเนี่ยสอบยากับบาปิลูดีได้ข้าวบุกูงาบาตีลาเรเชบิดอเป็นยังไงยาราเดลูดีลูเมเกบูวาเร่เต็งกระซาเซียรอพยาอีกูเมเกบูเดบอ พออยู่ที่เขมาเลยเวทชูมีดมีดยาสับปียาเต้าเนี่ยเราที่เมฆงนี่กูเมฆจริงจ้ามาเลยเออเด็กกระซาเซียรอพยาอี้อ่ะน่าเลี้ยงที่เด็กเอาอุปมาลีเนี่ยพี่ไล่เด็กเด็กอารอเด็กชีรงอ่ะมีผู้เนี่ยเอาชีจ้าเลยที่มีผู้เนี่ยเอามาเลยเวนัวรีลิงาเสกองเราไม่ทาราชีเด็กเออมีผู้เนี่ยก็ผู้พี่เด็กลุงเนี่ยมีพี่เด็กลูกอ่ะเองบ่ได้มาเอจ้าเลย เออเอาแต่มาโดนยันยาสูรุษีมวยทาร์เรนวารีลิงาเสกองเราบูชีทายาเลยเออพูดเจ็ดลูกอ่ะเอ็มโมยาวดูเอ็กฮันนี่ลูกจีนตู้เย่มีลีกูเมย์เดเร่งามีเอากระจูรองลีจูชีบีบีลาเป้ทามิวเมย์เดเร่เออเนี่ยคำมาโดนวารีอาหูจังดีจังเนี่ยลูกทายาเดมีลีเอ็นวารีไล่จังตะคัดเดียนจูมาบ่าวบ่เออเอ็งเอาชีเดคำมาสูรุษีเอ็งเอามาตัวเนี่ยคำมาสูรุษีโนที่จูรองลีกูจูชีทายาเลย เองเอามาตัวเนี่ยคำมาสูรุษีโนที่จูรองลีกูจูชีทายาเลยเออพูดเจ็ดลูกงามีจูรองลีจูชีบีบีลาลูกเมียเออพูดชีบีบาลีน้าวยาจารอเลยเวทีได้ไหมงามีจูรองลีกูจูชีบีบีลาชีบีบาลีจารอเมียเจ็ดลูกอ่ะพูดเย่หนวารีเดลาวเลงาเชกองสีเดียร์อ่ะพูดว่าเจนเนหนวารีกูรู้จูชีบีบีลาลูกมันไม่บูเร่บาจิลูจูรองลีกูจูชีบีบีลาลู เมียดาเลสุบิโรเมียเจตเดลัวตุเยผู้เปลี่ยนเมียเดเออผู้เจตเดลัวตุเมียน่าเลี้ยงเสียนเปียเดงามีเย่เดจูรองเลียตุกูจูจีทายโนกิสามบสีบูเด
ตู้กูโจฉิมะทาวุโซโลชิยดิจูรองนี่อ่ะตึกซูดาอ่ะเดอะชาไอ้นี่เนี่ยนวารีกูนอกเสร็จတော့อาจารย์นวารีอี้เป็ดตาบ่เดอี้เป็ดปองมะล่ะโลชิยนวารีเจ้มมาอี้เป็ดตัวနိုင်เดดาจังหมู่พ่อพ่อว่านี่พี่รอจูรองนี่อ่ะตึกซูเดด้วยจูรองนี่อ่ะโจฉิมะทาโลชิยอาจารย์นวารีกูนอกเสร็จเดด้วยอโพอ่ะเมยย่าดาบ่าโลดีโลပြောเดเดเออเต็งกะซาโดพะยี้อ่ะ ซอซัวอะเยตอกดาเนี่ยปะตะปี้รอเมษาเปียบาผิดโลตุรามีริยะตรียะไม่ตอกอย่าหลูปัญญาดาเลยสุดะตะกาโหเมษะตะกาโหติงกะโซเสี่ยวพะยี้อ่ะบาลุตตาเลยอุปมาลีเนี่ยเปลี่ยนปี้รอผีจ้าเกดาวะตะกาโหเตดีโลเว้เตตุรามีริยะตึกขาปู่หาโจดองกะลีเนี่ยตู่เด้เตบาผิดโลเลยสุดะตุรามีริยะตียะกะลีดิตอกลาเดปะทะมะรอเนเนปาปามีจีดาบ่ ดุริยะอเส้นจ้ะรอใจ้หลุเนเนตอกลาเดตติยะอเส้นจ้ะไม่ตอกเพ้กูมะเนนันหลุตอกลาเดดีหลุอเส้นนี่จอกตั้วแต่เดเออตุรามีริยะตอกลาไปဆိုလို့ရှိရင်မျိုးသားတယောက်ဟာသွေးဆိုးလာတတ်တယ်တဲ့အဲ့တော့ဘာဖြစ်လဲဂျိုတောင်လေးကသူ့ကိုချီမထားဘူးဆိုရင်ကြံနေနွားတွေကိုဝှေ့ပြီးတော့ဘာလုပ်တယ်လဲအေးရေးပြက်အောင်နှောက်ရက်တက်တယ်လို့ပဲဟောဒီသုရမေရိယသိခါဘုကလည်းပဲသူကသူတောက်ပြီးတော့အေးဆေးဆေးနေရင်တော့တော်သ
Bapak lezat lo, tegak mai dia juga, konsa ngan ni lawsi, konsa ngan ni lawsi lo, tu ye muzat demi dia si le, ini orang jahat ada kama, dene lo tu ye muzat demi ni tu ye ini dah jangan cuci ada bo, elok konsa ngan ni lawsi le, bapak dia juga, tu ye muzat demi ni. มวยจะมีเนี่ยเองได้จ่ายมาเยี่ยมแบบเชื่อผู้ใหญ่ด้วยตัวบิดอพยานะโอ้มีด่าเลยเบ้เจ็ดตีเต่าลาบิดอสูนี่เรื่องใช่ไหมบาลูเลยสุดอ่ะเจ็ดตีมูบิดอบาหมัดดิยามบัดดิเนี่ยไอ้ที่เด็กมาอยู่นานนานเลยมาสี่นี่เด็กตัวเองอยู่ในใจเลยจ้ะเช่นตีตัวเลยสุดบิดอมันเนี่ยเรามาช่วยมันเลยเดือนสามนี่เรามาคู่ดับบัดทวดเด็ดเรามาพงิพัลเลยยาร์ดับบาบิโอได้เลยสุดอ่ะจูดองเลยฮะตีสูเลยสุดอ่ะตัดตีพยาร์ดับบา แต่เกลือดีมีด่าฮะตีเยอะดำมาเต้าเข้ามามูฟุส่วนตัวเย่มีดมีเย่เมโก้ที่ลุตัดเดียที่พิมพ์จูหลงเจมาจูหลงมาเลยเนี่ยสิทาเลเวทเราเจนเซนเจมาเจนเซนมาเลยเนี่ยได้มาตีเยอะเต้าลาบิส่วนตุมยาตัดตะโฟวอมมาเลโรป้ามาเลมาดีโรเนียนเซโบเลวอมมาเลโรเจมเจโบเลวอมมาเลโรปานาดีปาดาดีลาดีเลเวลุยระกูจูดวาโรดาวเ นับิดอเตียสเวลาบิสุลุชิ่งชีเดบิสิโคเรก็เองอเมชิตุมยาเองกูโคเดเดอะไรนะดานาเตกาบุเลจูหลงบุลอยดวาราเวจูรองเลียดูโกชิมาทายนดิเนนวารีไลฟ์วิดลูเวคุยดลูเวดีตุรามิเดียเตกาบุกาตูดาวบีนแต่อเมพเชียเมจายาเมวอมมาเลโรโกซามเมชิ่งตุมยาอุซาโคเมดาเลเบวอมมาเลโรมุเยเซวาสเวดลูซิ่งปูบิดอชูโรราเว นับิดอดีลูมูนี่เรื่องใช่ไหมตุรวายตาจุดมีบิวมาเช่ามูเอ็งน้องสีเดมีสีเดมาเช่าเจียมบิดอแต่ข้าดีอันเดียมาเรื่องสีดีเนี่ยเดียมามีดอราเวถ้าเลเวดีเยดีมีมีเย่เป็นเจ้าเทมาเว้นตัวเด็กกับมูเย่ลาบีส่วนดีกามิตุไม่ซาซาดเด็กกับโบเล่เอลูเรกูชูพี่มีดอราเวเดนับิดอเลียนยาเบียวเรื่องสุดาเลเวเป็นเจ้าเทศีดาเช่าเบียวนี่ดอตุจักรามันยูรุไม่ยาโรบูเดจูเนตูตัวโรราเว ถ้าจำหูเด็ดติงซาซาเชโรพยาอี้อะแต่การอ๋อเด็ดเนื้อสัตว์ยากะดูรามีเรียติกาบุตีเย่มาเต้าเนี่ยมุ่ยเสียวมาต้องส่วนเนื้อสุดาไอ้ที่จูรองลีเนี่ยดูเรื่อยดูกูใจมาชีท้ายาระสูบิดอเมียจ้าเกวาร์เลยคุเลเวตจูเคเป็นยาเด็บปกุเรียเมลาลุชิ่งไอ้ที่ติงซาซาเชโรพยาอี้อะเมดอมเมนเลตเตอร์ดงอะแต่การเดียวกูเมียจ้าเกเดียดีฮันเนเวพงิดวารอพเชียรอมาเว ถ้าจำบทดูรามีเดียติดข่าวว่าจูรองลีเนตูเร่ที่จูรองลีกูชีท่ามาชาดอนวารีกูอันเดรมเป็นไหนนะที่เรื่องดูรามีเดียติดข่าวกูเต็มเต็มเจเจสองสีมาเจเนติข่าวดีเลยลงจงไหนเนี่ยสุดาวตาพงศ์ยาตีสีเจนลูกโยเจนเชื่อป่าเลยตามมาเลเวเนกองเนี่ยสุดาเทมาเดซิดิดาจีสงตัวเร่เร่เอ้อเมื่อคนจะพูดเมื่อเสียชีลาเร่เช่นเทีย งาบาดีลาลงจงลีเน่ที่พวกกูอ่ะเนี่ยก้องเนี่ยลูกเบี้ยวลูกยาบีลาตาลีเมื่อคนจะเช็คเมื่อเสียชีลาเลยแต่การกมารีเลเวเซนซาจีบะอุบามาเป็นกูเอ็มอาตาเดียวตมีเดียวสีเดงาบาดีลาลงจงมาเยตุมยาแต่มาเตะกูตุมยาอุซามกูเลยไม่เบี้ยวอุยเดซามาตาบุเพมยัยกูแต่ข้าดีอันจารอเลเวแต่การกมารีเลโลกามาเบี้ยวละ
ကိုယ့်ရဲ့သားသမီးတွေတာရဲ့သမီးရဲ့ဆွေးနွေးတဲ့ကဟာဘယ်ကလေးကတော့တော်တယ်အကျမတော်ဘူးဖဲမရိုက်ဘူးဒါလောက်ကလေးနဲ့အနေကောင်းတယ်လို့တရားဓမ္မတွေကဆုံးဖြတ်တတ်ပါတယ်ဒါမှန်သလားဆိုတာဘုန်းကြီးစစ်စစ်ပြပါမယ်တလောက်ကလေးငါးပါးသီလလုံယုံနဲ့အေးအေးဆေးဆေးနေယုံနဲ့အနေကောင်းတယ်လူတော်လူကောင်းတယောက်မဖြစ်သေးဘူးဆိုတာဘုန်းကြီးကသိစေချင်ပါတယ်လောကမှာယောသားယုံနဲ့မပြီးသေးပါဘူးထ
ကျင့်တုံးလိုက်နိုင်ရမယ်တီလကိုရှောင်ကျင်ရတယ်လို့ကျင့်တုံးလိုက်နိုင်ရမယ်တီလကိုလည်းပဲကျင့်တုံးရပါတယ်ဘုန်းကြီးတို့ဥပမာတစ်ခုကြည့်လိုက်သာသမီတယောက်ရှိတယ်ဒီနေ့တကအုံမြင့်ဆွေတို့တကမတော်ဆွေဆွေဝင်းတို့လည်းပဲတားရီသမီတွေရှိနေကြတယ်ဘေးမိသားစုတွေမှာလည်းပဲတားရီသမီတွေတပည့်တစ်ပန်းတွေရှိနေကြတယ်ဘုန်းကြီးတို့လည်းပဲတပည့်တွေရှိနေကြတယ်ကိုယ့်ရဲ့တပည့်တယောက်ဟာဘုန်းကြီးတ
ဒါလူတော်လူကောင်းဖြစ်ပြီလားဆိုတော့မဖြစ်သေးပါဘူးအနေကောင်းပြီလားကိုကျင့်ပြီလားပြည့်စုံပြီလားဆိုတော့မပြည့်စုံသေးဘူးလို့ပဲဘုန်းကြီးတို့ကဖြေလို့ရပါတယ်ဘုန်းကြီးတို့စဉ်းစားကြည့်ပေါ့တားတယောက်တမိတယောက်သုံးဖို့တပိတပန်းတယောက်ငါးပါးတိလာတော့လုံခြုံမရဲ့ဒုဗိမဲ့ပြင်းလိုက်တာဘာမှဝမလုပ်ချင်ဘူးပညာရေးတင်မဆုလည်းပဲမတင်ဘူးဒီကျင့်ဝင်နေတဲ့ဆရာသမားတွေကဒီဟာလေးကိုကြက်ပါဆိုရ
ဒီလိုမရပါဘူးနောက်ပြီးတော့ဒီပုဂ္ဂိုလ်ဟာအလုံးမလုံချင်တာမိဘမကူညီချင်တာမိဘဇာကနားမထောင်မနဲ့ပြန်မပြောနားမထောင်နဲ့အေးအေးဆေးဆေးနေတာဒါ၅ပါးတိလာနဲ့ဘာမှမဆိုင်ပါဘူးဒါကြောင့်မို့၅ပါးတိလာလုံခြုံယုံနဲ့ဒီဝရိတတိလာရှောင်ကျင်ရမယ့်တိလာရှောင်ကျင်ပြီးတာနဲ့ကိုကျင်တိလာကောင်းပြီလားဆိုတာစဉ်းစားစရာလေးတစ်ခုရှိပါတယ်နောက်ပြီးတော့ခေါင်းကြီးတို့ဆရာဆရာမတွေလည်းပဲတပည့်တ
ပြောရတဲ့ဆက်ဆံရမယ်ဆရာဆရာမတွေကလည်းပြီးတော့ဒီစားကြက်ပါဒီလိုနေပါဆရာဆရာမတွေနဲ့တွေ့ရင်ဘယ်လိုယူသေးပေးပါပညာဝကျိုးစားပါဒီလိုပြောတယ်တပည့်တယောက်ဖြစ်တဲ့လူကခုနလိုပေါ့သူများတမ်မတက်ဘူးသူများဥစ္စာမကုန်ဘူးအကျမ်းမတောက်ခဲမရိုက်ဘူးဒါတော့ကလေးနဲ့ပညာမကျိုးစားဘူးပြန်မပြောနားမထောင်နဲ့ပေးပေးတေးတေးလေးနေတယ်ဆိုရင်ငါးပါးသီလနဲ့သွားပြီးတော့သူ့ကိုပြစ်တင်လို့မရပါဘူးဒ
ဒီတော့ဘုရားရှင်ကိုတိတ်ပြီးတော့ခတ်ပါတယ်မပြည့်စုံဘူးလို့ပဲပြောလို့ရပါတယ်ဘုရားတို့တန်ဃာတွေလည်းပဲဒီတိုင်းပဲဘုရားတို့လည်းပဲတပည့်တွေမွေးထားတာပဲတပည့်တွေမွေးပြီးတော့ဒီတပည့်တယောက်ကဘုရားကိုပြုခြင်းပြုရပါတယ်နောက်ပြီးတော့ဝေယဝိဇ္ဇတပည့်စီလဲခြင်းလဲရပါတယ်စာကြဲခြင်းကြဲရပါတယ်ဆရာသမားရှိမှယိုယိုတည်တည်ဆက်ဆံရပါတယ် ตัวเจ้าสีกั้นอุรมะพอกูอเปญโคมะตะบุญญาสาโคมะซาบุอะยังมะตอกูตะลอกกะลีเนี่ยดีตะบี้กูอเนกก้าวมีตุเปียวลุไม่ยาบอกนอกมีบะดิเป้จีไลมีบะดิก็เลยเป้ดีต้ายเป้อโกยะตาตะมีดิโดมวยท้าบะเยตาตะมีดิโดชิบะเยได้เม้ดีตาตะมีโตตะเยด้วยกะยุมะไซบุตัวตู่จ้องตั้วจินตั้วเอซีซีเป้หนีเม้สุบิโดท้าเดนอกพี่โดกูอ่ะปิสิองค์สาไม่ปิสงตาตะมีดิจ้องท้าบุงวยไม่ชีบุ ငွေရှာမပေးဘဲနဲ့အေးအေးဆေးဆေးလေးလိုက်ပြီးတော့တစ်ဖေးအဆိုင်ထိုင်ပြီးတော့အလကားထိုင်နေတယ်ဆိုရင်ဒီမိဘကငါးပါးတိလာတော့လုံခြုံပါရဲ့ယူသားပါရဲ့သို့တော့တာသမီတွေအပေါ်မှာပညာသင်ပေးဖို့ငွေရှာမပေးဘူးလိမ္မာရင်ကြီးရှိအောင်ဆုံးမမပေးဘူးဆိုရင်ဒီမိဘဟာအနေကောင်းတယ်လို့ပြောလို့ရပါသလားဒါလေးဟာစဉ်းစားစရာရှိလာပါတယ်တိတ်ပြီးတော့ဒါလေးရဲ့လေးနဲ့ပါတယ်ဘုန်းကြီးတို့အများစုမိဘတွေက
ဒါလေးတစ်ချက်ကြည့်ပြီးတော့ပေးစားကြတာသိပြီးတော့မားတယ်လို့ဘုန်းကြီးတို့သုံးသက်လို့ရပါတယ်အဲ့တော့ဘာလို့အသေးတလေဆိုတော့စာရိတ္တသီလဖြစ်ခြင်းရမယ်ကိုခြင်းသီလကိုလည်းပဲဖြစ်ခြင်းရသေးတယ်တဲ့ဒါမှအနေကောင်းတယ်လို့ပြောလို့ရပါတယ်ဖြစ်ခြင်းရမယ်သီလဆိုတာဘာလဲမိဘဖြစ်လာရင်လည်းပဲမိဘကျင့်ငါးပါးထဲမှာသာသမီတွေစာဝန်တွေပြည်လျောင်းလုပ်ပေးရတယ်သာသမီတွေပညာတတ်ဖို့ကိုကနေပြီးတ
jaju jaju ku, mete puji ne tadami jaju jaju songye cinao. Tadanarogu maji nyuda dire tadami tadanarogu jinyuda lao. Damyuri songye ma, miba jimu ji biro, ngaba di la lelo ne, miba jimu lebe ji de solujin, dama, basu, napalu, songjian ma di la ne, jendong yang ma di la, nakulung bizu ma, miba lebe, ne kong ne miba. Kuchen di la kong ne miba, lu tong ta lu ya ba de, pyo solu, bizu ma de.
ตาตมีเตยวะแลเวดีโลเวเผ่เมยอะยัมมะตองงาบะตีละลงจงตุมยะตะมะตะถ้าล้องเนี่ยไม่ปี้ได้หรอกตาตมีจิ้นโหดดิปี้สงมามีบะบ่มามิตรตาเตยถ้าไหนมามีบะสกาโหน้าท่องมามีบะผิดสิจินเนี่ยไดใส่กองลีดิมวยหมิวมาดาမျိုးปี้เสร็จไหนมาตาตมีหาแลเวช่องจินยะเมตีละไล่นาจินตัวเมตีละ 2 မျိုးลงปี้สงมาตากองตมีกองอเนกองเนี่ยกูจิ้นตีละกองเนี่ยตาตมีหลุเปียวหลุยาบะ ဒီလိုပဲဘုန်းကြီးတို့တန်ခါတော်ရှင်မြတ်တွေတိလာရှင်တွေလည်းပဲတပိကောင်းဖြစ်ခြင်းလို့ရှိရင်ကြောင်းတိုက်စည်းကမပေါ့ဘူးအပြင်ခိုးမထွက်ဘူးဒါတော့ကလေးနဲ့မလုံလောက်ပါဘူးကြောင်းတိုက်ဝေယဝဆလုံးချင်းမခိုးမကက်စေနာထားပြီးတော့လုံရပါတယ်နောက်ပြီးတော့စာသင်ချိန်မှာလည်းပဲပညာဝကျိုးစားသင်ရပါတယ်ဖျောက်တက်ချင်းစီကံတွေလိုက်နာရပါတယ်ပစ္စည်းပစ္စည်းတွေထားတဲ့ကညီညာညာထားစေဆရာသမားကဖနှက်ချွတ်တာ
ကျင့်သုံးရမယ်တပည့်ကျင့်ဝတ်တွေနဲ့လည်းပြည့်စုံမှာဒါဟာတန်တာကောင်းတပည့်ကောင်းအနေထိုင်ကောင်းကိုကျင့်တီလာကောင်းတဲ့တပည့်လို့သတ်မှတ်လို့ရပါတယ်ဒါလို့ဆိုလို့ရှိရင်အနေကောင်းတာနဲ့ဆက်ပြီးတော့တက္ကသမားတွေအားလုံးနားလည်လောက်ပါဘဝမှာကြီးပွားတိုးတက်ခြင်းမှာလည်းဆိုရင်အနေကောင်းကိုရည်ကြီးပါတယ်အနေကောင်းခြင်းလို့ရှိရင်ဆောင်ကျင်ရမယ်တီလာကိုလည်းဆောင်ကျင်ရတယ်လို့တပည့်ကျင့်ဝတ်
ကောင်းတာနဲ့ဆက်ပြီးတော့သဘောပေါက်လောက်ပါပြီကဲဆောင်ပုံးလေးတစ်ခေါက်လောက်လိုက်ဆိုလိုက်အောင်အနေလဲကောင်းစိတ်လဲကောင်း၍ကောင်းကောင်းပညာမတက်ပါငါပြန်ဆိုလိုက်အနေလဲကောင်းစိတ်လဲကောင်း၍ကောင်းကောင်းပညာတမတာ ငါဟာကြီးပွားမည်အနေမကောင်းစိတ်မကောင်း၍ကောင်းကောင်းပညာမတက်ပါငါဟာဆုတ်ယုတ်မည်အဲ့တော့တောင်မျိုးခန္ဓာအောင်ဆရာတော်ဘုရားကြီးကလူတယောက်မျိုးသားတယောက်မျိုးသမီးတယောက်ရဟန်းတော်တစ်ပါးတာမဏေတစ်ပါးဓမ္မပုတ်သီလရှင်ဆရာလေးတစ်ပါး မိမိဘဝမှာတိလတမာတိပညာရေးနဲ့ကြီးပွားတိုးတက်ပြီးတော့တိခါရှိရှိနဲ့နိဗ္ဗာန်တည်းမျက်မှောက်ပြုတဲ့အတိတိခါရှိရှိဘဝကိုရည်တည်ခြင်းမာတယ်ဆိုလို့ရှိရင်နံပါတ်1အနေကောင်းရမယ်တဲ့ဒီအပိုင်းကိုဘုန်းကြီးအကျယ်ချက်ပြောပြီးသွားပြီငါးပါးတိလလုံယုံလေးနဲ့လည်းပဲမပြည့်စုံပါဘူးရှောင်ကျင်ရမယ့်တိလကိုရှောင်ကျင်သင့်တယ်လို့ပဲလိုက်နာကျင်သုံးရမယ့်မိဘကျင့်ဝတ်ဆရာသမားကျင့်ဝတ်နောက်ပြ
ကျုပ်လုံးနဲ့ပြည့်စုံမှာအနေကောင်းနေဆိုတာအားလုံးသဘောပေါက်ပါပြီ။ကဲသူတရားအချက်သွားကြစို့။အဲ့တော့အနေကောင်းရုံနဲ့ပြီးပြီလား။မပြီးသေးဘူးတဲ့စိတ်လဲကောင်းရွေးတဲ့စိတ်ထားကောင်းရမယ်စိတ်တဲ့ဖြူစင်ရတယ်တဲ့။စိတ်တဲ့ဖြူစင်နေဆိုတာဘာကိုပြောတာလဲဆိုတော့ဘုန်းကြီးတို့အကုသိုလ်ဆိုတာမဖြူစင်တဲ့စိတ်တဲ့ကိုပြောတာပါ။ကုသိုလ်စိတ်ကလေးနဲ့နေလို့ဒီလိုပြောလို့ရင်ဖြစ်ပ
ဒီလိုပြည့်စုံမတရားလိုချင်တဲ့လောဘသူတစ်ပါးတမယဘုံမတရားတမတ်မိုးတဲ့လောဘဒါတွေကစိတ်နှောက်ကျပါတယ်ဖြူစင်တယ်လို့ပြောလို့မရပါဘူး။အမြဲတမ်းပဲဘာသာအတွက်သာသနာအတွက်ကိုယ်ကပဲပြည့်စက်ခြင်းနဲ့မိတ်ဆွေတွေနဲ့တွေ့ရင်ကိုယ်ကပဲပြည့်စက်ခြင်းနဲ့ဒီစိတ်တွေဟာအလောဘတရားဖြူစင်တဲ့တရားတွေပါ။ဒါကြောင့်စိတ်လဲကောင်း၍စိတ်ထားကောင်းရမယ်ဆိုတာဘာလို့ပြောတာလဲဆိုတော့အမြဲတမ်း
ကိုယ်တို့ဖြစ်ချင်းဖြစ်မဖြစ်ရင်အကုသို့ဖြစ်နေပါတယ်ဒါကြောင့်မကုသို့ဖြစ်အောင်ကြိုးစားပြီးတော့နေရတယ်အနေကောင်းနေမဲ့စိတ်ထားမကောင်းမှုဆိုလို့ရှိရင်ဘဝမှာထင်သလောက်အကျိုးမရှိတတ်ဘူးဒါမျိုးလေးကိုဘုန်းကြီးပြောပြမယ်တိတ်ပြီးတော့ဘဝမှာနင့်နာတတ်ပါတယ်မိမိတို့ဘုန်းကြီးတို့တရားဓမ္မတွေစီးပွားရေးလုပ်ကြတယ် ကျောင်းသားကျောင်းသူတွေကျောင်းနေကြတယ်ဘုန်းကြီးတို့ဆရာဆရာမတွေဘုန်းကြီးတို့စာချာပုံကြီးတွေကတပည့်တွေကိုစာချနေကြတယ်စာချနေတဲ့အချိန်မှာကျောင်းကျင်တဲ့ငါးပါးသီလလုံခြုံနေကြတယ်သိက္ခာပုဒ်တွေမချိုးဖောက်ဘူးဆိုရင်ဒါကျောင်းကျင်မဲ့သီလနဲ့လည်းပြည့်စုံနေပါတယ်နောက်ပြီးတော့လုံတဲ့လုံထိုက်တဲ့စီးပွားရေးလုပ်ပေးတယ်တာသမီတွေအတွက်ပညာရေးထောက်ပံ့နိုင်အောင်စီးပွားရေးရှာတယ်ဆုံးမပေးတယ်ဆရာတွ
Soma Bede, Satin Bede, Dari Zuluji, Lina Jendon at Dilanele, Bizolido, a Nay Gongi, to Biolu Yavare. Dodo, a Nay Gongi, Melu, Satan Makamu, Satan, Mapu, Sam Musuluji, Poyido, Babido, a Jew Neda Bare. Ubama, Poyido, Tangadaba, Sujabazu, Tangadaba, Jongai Sigan, Mapochebu, a Bianco Madrabu, Nyaza Mazabu, a Debiazi Lede, Sujabazu, Sajete, Sujabazu. တပြည့်စည်းလဲနေတဲ့တန်ဃာတပါးဟာသူ့ကြည်လိုက်လို့ရှိရင်အနေကောင်းတယ်လို့ပြောလို့ရနေပါပြီ။ဘာဖြစ်လို့လဲ။ကြောင်တိုက်စည်းကန်းနေမချိုးပေါဘူး။တပြည့်စည်းလဲတယ်ဆိုတော့လုံတဲ့လုံထိုက်တဲ့ဝေယဝိဆဝကိုလည်းသူကြိုးစားပြီးတော့လုံနေတဲ့အတွက်သီလနှမျိုးလုံးနဲ့ပြည့်စုံတော့အနေတော့ကောင်းနေပါလေ။အနေကောင်းတဲ့အတွက်တပြည့်စည်းလဲနေတယ်။တပြည့်စည်းလဲတာကသူဘာဖြစ်လို့လဲတာလဲလို့မေးလို့ရှိရင်
ဒီတန်ကတော့ရှင်မြတ်ရဲ့တန်တန်မှာအနေကောင်းနေပေမဲ့စိတ်တက်ကညံ့နေတယ်တဲ့သူများခိုင်မှလုပ်တယ်အပြစ်ဒဏ်ပေးခံရမဆိုးလို့လုပ်တယ်ဆရာသမားကြောက်လို့လုပ်နေရတယ်ဆိုရင်သူဟာအညံ့စားကုသိုလ်စိတ်တက်နဲ့လုပ်နေတာပါအဲ့တော့အနေတော့ကောင်းပါရဲ့တပြည့်စည်လဲနေတဲ့အချိန်မှာစိတ်တက်ကလေးရဲ့ညံ့သွားတဲ့အခါမှာအဲ့ဒီတာမဏိရဲ့ကုသိုလ်ဟာထထမြင်းမြင်းမရှိတော့ဘူးနိဗ္ဗာန်မရော
ဒီလာရီလည်းပဲလုံချုံမားရဲ့ကြောင်းတိုက်စည်းကမ်းတွေလည်းပဲလုံချုံမားရဲ့စာတင်စာချလည်းပဲ ဒီလာရီလည်းပဲလုံချုံမားရဲ့ကြောင်းတိုက်စည်းကမ်းတွေလည်းပဲလုံချုံမားရဲ့စာတင်စာချလည်းပဲလုပ်တဲ့အတွက်ကျင့်သုံးရမယ့်ကိုကျင့်ဒီလာရီနဲ့လည်းပဲပြည့်စုံပါရဲ့တိလာနှစ်မျိုးလုံးနဲ့လည်းပြည့်စုံတယ်သို့တော့ဘာဖြစ်လို့စာချတာလဲဘာဖြစ်လို့စာတက်နေတာလဲဆိုတော့ဇာတမကြောက်လို့စာတက်နေတာဒါမှမဟုတ်လည်းပဲစာမွေးပွဲတွေအောင်ပြီးတော့ဂုံတွေလက်လာပါတွေလိုချင်လို့စာကြက်နေတာဒါမှမဟုတ်စာချတဲ့
ပြီးတော့အနေတော့ကောင်းနေတာပဲသူဟာကြောင်းတိုက်စီကန်ချိုးဖောက်မှုမရှိဘူးနောက်ပြီးတော့လုံတဲ့လုံထိုက်တဲ့စာချတဲ့လုံတွေကိုတော့လုံနေတယ်သို့တော့စိတ်တက်ကမကောင်းမှုစိတ်တက်ကမကျူးစင်မှုလက်လာပါလိုချင်လို့နာမည်ကျော်ချင်းလို့လူတွေကလာပြီးတော့လှူချင်းအောင်လုံနေကြတယ်နာမည်ကျော်အောင်လုံနေပါတယ်ဆိုလို့ရှိရင်စိတ်တက်မကောင်းတဲ့အတွက်အဲ့ဒီစာတင်တဲ့ကုသိုလ်တွေအကုသိုလ်တွေရောပြီးတော့စိတ်တက်မတန့်ရ
ပါလိမ့်မယ်တိုးတော်နိဗ္ဗာန်ရတဲ့အချိန်တော့မဖြစ်နိုင်ဘူးတဲ့အဲ့ဒါဘာဖြစ်လို့လဲအနေကောင်းမိမယ်စိတ်တည်ညံ့လို့ဆိုတာဘုန်းကြီးတို့သိတာပါတယ်ဒါလေးကိုဘုန်းကြီးကသိစေချင်ပါတယ်ဘုန်းကြီးတို့မိဘတွေလည်းပဲဒီတိုင်းပေါ်တာသမိတယောက်မွေးထားတယ်တာသမိတယောက်ကိုမွေးထားပြီးတဲ့အခါမှာငါဘာဒီလာလုံချုံအောင်စောင့်ရှောက်ပေးတယ်နောက်ပြီးတော့ပညာတက်ကြီးတွေဖြစ်အောင်ဘေးကနေပြီးတော့ကျ
ngaru bapshe le me. Ngata dami engineer yi chi ma ngaru ma sawun ni ye bie le le me su bido. Dalao gali ne se yi dan jen ne piusu biotao me su lu shi. Se te ha nyan ne de. Da nyan za kutu be pshe bido. Tu ye dami piusu de kutu ha se te nyan ne du ne kong mi me lu. Tu ha ji la lu shi ta dami boan de bido. Wen wili ya bido. Ne tai kong bido. Tu ha sawun ni ye bie le kong bie le ba le me. ပစ္စည်းဥစ္စာအနေနဲ့ချမ်းသာကောင်းချမ်းသာပါလိမ့်မယ်သို့တော်ဗုဒ္ဓဘာသာတွေကြီးမှန်းတဲ့နိဗ္ဗာန်ရောက်တဲ့အထိပါရမီကုသိုလ်တော်မဖြစ်သေးဘူးတဲ့ဘလို့နည်းနဲ့ပြုစုရမှာလဲတရားတော်တမိတယောက်ကိုပညာသင်ပေးပြီဆိုရင်ဒါမှမဟုတ်ဈေးရောက်သင်ပေးတယ်ဆိုရင်စီးပွားရေးတွေဖြစ်လာအောင်လုပ်စီးပွားဖြစ်လာလို့ချင်းကိုကိုွယ်တဲ့သာသနာကိုစွန့်လှူရတယ်သာသနာကိုကိုယ်အသိဉာဏ်တွေပေးနေတာသ
ကိုယ့်ရဲ့ဘေးမှာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုစေဝါကူဖို့မတတ်နိုင်ရင်ကူညီကြဒီလိုစိတ်ထားနဲ့သာသမီကိုပညာသင်ပေးတယ်ဆိုရင်အဲ့ဒါ
စိတ်တက်ကသိပြီးတော့ကျေပြန့်သွားတယ်မေတ္တာတရားတွေသာသနာပြုခြင်းတဲ့စိတ်တွေနဲ့စီးပွားရေးလောက်တာဟုတ်ပဲသာသမီကိုပညာသင်ပေးတာဟုတ်ပဲသူ့ရဲ့စိတ်တွေကဖြူစင်တန့်ရှင်းပြီးတော့မေတ္တာတရားတွေဝန်းရံသွားတယ်တဲ့အဲ့တော့ဒီပုဂ္ဂိုလ်ကြတော့အနေနဲ့ကောင်းတဲ့အတွက်စိတ်လည်းကောင်းတဲ့အတွက်သူ့ရဲ့ကုသိုလ်တွေကနေပံရောက်တဲ့အထိပါရမီကုသိုလ်ဖြစ်နေနေပံရောက်စေတဲ့အထိအကျိုးပေးနိ
ပစ္စုပန်ကြိုးပဲခံစားရပြီးတော့နိဗ္ဗာန်ရောက်တဲ့အတိအကျိုးတွေပေးပြီးတော့ကြီးပွားတိုးတက်နိုင်တယ်ဆိုတာဒါဘုန်းကြီးကသိစေချင်ပါတယ်။ဒါဘုန်းကြီးတို့အနေကောင်းရုံနဲ့မပြီးဘူးစိတ်သက်ကောင်းမှုသိရေးကြီးတယ်ဆိုတာဘုန်းကြီးကပြောပြခြင်းဖြစ်တယ်။အဲ့တော့ဘုန်းကြီးတို့တောင်မြုတ်ခန္ဓာဆရာတော်ဘုရားကြီးကလည်းပဲစိတ်ကောင်းရှိဖို့ကပထမဆိုပြီးတော့ဆုံးမထားတယ်။လောကမှာဘာပဲလုပ်လို့
ကမ္မနိုင်ငံတော်ကိုအုပ်ချုပ်တယ်စိတ်ထားမကောင်းရင်အာဟုတုဖြစ်မှာပဲမိမိတို့ရဲ့အိမ်မှာအိမ်တော်ဦးစီးလုပ်တယ်စိတ်ထားမကောင်းရင်အာဟုတုဖြစ်မှာပဲဇေယောင်ဇေဝေလုပ်တယ်စိတ်ထားမကောင်းရင်အာဟုတုဖြစ်မှာပဲဒါကြောင့်စိတ်ထားကောင်းမှုရေးကြီးတယ်ဆိုပြီးတောင်းပြောစရာတော့ဘုရားရဲ့စိတ်ကောင်းရှိဖို့ပထမဆိုပြီးတော့မိန့်ကြားခဲ့ပါတယ်မြတ်စွာဘုရားကလည်းပဲစိတ်တေနနိယတိလောကောတဲ့
patan nena badati wa paro karoti wa tadonan dukha manveti sayawa nubayi ni de ero loba ma sik ka kaung saung me de sik tha kaung le ne lou lai lu shi yin lu ye de de a mye tan chan ma dukha ri ya lai do da be e sik tha su su ne pyu me pyo me sik na long la ri ya ma kaung mu su lu shi yin di pogu nau ha le เล่เป็นหนวดหนอกกูฉีหนอกกูนวดเนี่ยฉีหนอกกูไล่ตะลุเว้ดุขะเนี่ยเมยทําไม่ไล่ไหนเลยสุญญัสสวะพยาก็เลยเว้สิทธิ์เยอิจิเดจองกูธรรมปรปาลีโดสะเดปาลีโดนี่มาโหท่าดาฉีไปได้จังหมู่อเนเลก้องสิทธิ์เลก้องอยู่เด้อเนก้องอยู่เนี่ยไม่ปี้กูสิทธิ์แต่ก้องมานิพพานยောက်แต่อธิอโจเป้พี่โดโตแต่จีบัวไหนมาเด้สุบี้โดตองโยเสียรพยาอีก็ส่งมาตั้วบาเด้พ่อพี่โดนอกแต่พ่อพี่เปียวเปียวเม စိတ်တဲ့ကောင်းတာတိတ်ပြီးတော့ရေးကြည့်တဲ့အကြောင်းမိမိတို့ရဲ့သာသမီတွေတပည့်တွေမိမိတို့ရဲ့ဇနီးတွေခင်ပွန်းတွေပတ်ဝန်းကျင်တွေစိတ်ထားတိတ်မြင်မြတ်ဖို့တိတ်ရေးကြည့်တဲ့အကြောင်းဘုန်းကြီးကသိစေခြင်းလို့ဒီတရားကိုဟောခြင်းဖြစ်ပါတယ်အဲ့တော့စိတ်ထားအမျိုးသားတယောက်မျိုးသမီးတယောက်ဖြစ်ဖြစ်ပေါ်တကယ်ချင်းတယောက်ထားပါတော့ចောင်းသူနှစ်ယောက်ចောင်းသားနှစ်ယောက်ရှိတယ်ဆိုပါစို့နှစ်
ပြီးတော့ငါပညာတက်မှာငါပညာနဲ့မိဘကိုလှုပ်ကျွေးမယ်ငါပညာတက်မှာငါပညာနဲ့မိဘကိုလှုပ်ကျွေးမယ်ငါဆရာဝန်ချင်းမှာဆင်းရဲနေတဲ့ပုဂ္ဂိုလ်ကိုကူညီနိုင်မယ်ငါဆရာဝန်ချင်းမှာဆင်းရဲနေတဲ့ပုဂ္ဂိုလ်ကိုငွေမတတ်နိုင်တဲ့ပုဂ္ဂိုလ်ကိုစည်နာဆရာဝန်ချင်းနဲ့အကျိုးပြုပြီးတော့ငါကုသိုလ်ပါရမီတွေဖြစ်နိုင်မယ်ငါကိုးကွယ်တဲ့သာသနာကိုပညာတက်မှာငွေရှိမှာဖြစ်နိုင်မယ်ဆိုပြီးတော့ပညာတက်အောင်မျိုးသမီးတယောက်မျိုးသမီးတယောက်ကတော့ဒီနည်းနဲ့ကြိုးစားတယ်ကိုတယောက်ကတော့မဟုတ်ဘူးဆရာဝန်ချင်းမှာပြည့်စုံမှာအင်ဂျင်နီယာဖြစ်မှာပစ္စည်းပေါ်မှာအင်ဂျင်နီယာဖြစ်မှာချမ်းသာမှာယာတုကြီးမှာဆိုပြီးတော့စစ်ဘိုလ်ကြီးတွေဖြစ်ချင်တာအင်ဂျင်နီယာဖြစ်ချင်တာဟာဒီစိတ်တက်ကြီးတွေတက်တက်နဲ့ပညာတင်ကြားတယ်ဆိုကြပါစို့အဲ့ဒီကလေးနှစ်ယောက်ကြီးလာပြီဆိုရင်ဘာကြိုးလာရလဲရမလဲနည်းနည်းလေးတရားဓမ္မတွေစဉ်းစားကြည့်စမ်းပါနှစ်ယောက်လုံးကြိုးစားလိုက်တဲ့အတွက်ဘွယ်ဒီဂရီတွေရတာရင်လည်းပဲနှစ်ယောက်လုံးထူးချွန်ကြမှာပဲဘလို့စိတ်ထဲနဲ့ကြိုးစားကြိုးစားနှစ်ယောက်လုံးအင်ဂျင်နီယာဖြစ်နိုင်တယ်စစ်ဘိုလ်ကြီးတွေဖြစ်နိုင်တယ်ဆရာဝန်ကြီးတွေဖြစ်သွားနိုင်တယ်ဆရာဝန်ကြီးတွေဖြစ်သွားတဲ့အခါမှာဘာကြိုးရလဲသွားထူးမလဲနည်းနည်းလေးကောက်ချက်ချကြည့်လိုက်စောစောကလို့ပေါ့အင်ဂျင်နီယာဖြစ်မှဘဝတိုးတက်မှအင်ဂျင်နီယာဖြစ်မှဆရာဝန်ဖြစ်မှဘဝမှာပစ္စည်းဥစ္စာချမ်းသာမှဆိုတဲ့စိတ်တဲ့ကြီးပြင်းလာတဲ့ကလေးကဆရာဝန်အင်ဂျင်နီယာဖြစ်သွားရင်ဘာဖြစ်မလဲဆရာဝန်ဖြစ်ရင်လည်းပဲအသက်ပြားဆရာဝန်ဖြစ်သွားတော့တာပဲဘာဖြစ်ဖြစ်ငွေနဲ့တိုင်းတာတာပဲဆင်းရဲတာချမ်းသာတာမလိုဘူးဒီစိတ်ကူရင်ဒီငွေရမှဖြစ်မှဆိုပြီးတော့ငွေလိုချင်တဲ့စိတ်နဲ့လှုပ်တော့သူ့ဘဝမှာသေတာသေသွားတယ်သူ့ရဲ့စိတ်ထားမကောင်းမှန်ဘူးတဲ့လူနာတွေပေါ်မှာငွေရဖို့ပဲကြည့်တယ်စေတနာတတ်တတ်နဲ့ကုတဲ့အခါဆိုတာအင်မတန်ရှားသွားတတ်တယ်တဲ့ငွေရဖို့ပဲကြည့်တယ်အင်ဂျင်နီယာဖြစ်လို့ရှိရင်ဘယ်နေရာလောက်ရင်ငါ့မှာငွေပိုရတယ်ဆိုပြီးတော့ဒီစိတ်တတ်တွေမွန်ပြီးတော့
ตู้เยปัญญาหาตู้เอตั่วสิทธิ์ธรรมมากองเนี่ยด้วยนิพพานยาผู้สระเวยอเตอเป่ไม่จ่ายเองจอมมากั่นกองบาติหลุเลยอเนกองนี่แม้ทุสไรดิไม่ลุบไปแม้สิทธิ์เนี่ยเนี่ยด้วยตู้เยกุตุหาญญัญษาผิดตัวได้ตั่วนิพพานดิไม่ยောက်สิไหนมูเตตันตระจินเลยแลกามาเลยไปตะคัตยังเปที่หยอกตัวไหนซ้อซ้ออ่ะหลุบปัญญาเมียนรู้ได้สิทธิ์เนี่ย ကြည်လာလို့ချင်းတိုင်းပြည်နဲ့လူမျိုးကိုအလုပ်ကျွေးပြုကျင်တဲ့စိတ်နဲ့မိဘတွေကိုပြုစုကျင်တဲ့စိတ်နဲ့ဆရာဝန်ဖြစ်လာတဲ့အင်ဂျင်နီယာဖြစ်လာတဲ့စစ်ဘိုလ်ဖြစ်လာတဲ့ကလေးတယောက်ကြတော့ဘာဖြစ်လဲကြည်လာတဲ့ကမှလူနာတွေပေါ်မှာပတ်စံမရှိရင်မရှိတယ်လို့မယူဘဲနဲ့တန်တန်နေမြတ်ကုသပေးတယ်အင်ဂျင်နီယာဖြစ်လာလို့ချင်းလည်းပဲတိုင်းပြည်အတွက်ကောင်းအောင်အပလို့တရားကြီးတွေဆောက်လ
ဒီလိုမှမဟုတ်ဘယ်နဲ့သာသနာတော်ကြီးကိုစာချပြီးတော့စာချမရှိလို့ရှင်သာသနာတော်ကြီးအဆက်ပြတ်သွားနိုင်တယ်။ အဲ့တော့ငါစာချပုဂ္ဂိုလ်ဖြစ်အောင်လုပ်လို့ရှင်စာကျူးစားမှဖြစ်မယ်ဆိုပြီးတော့ကြိုးစားလိုက်လို့ရှင်ဘာဖြစ်မလဲ။သူလည်းပဲပညာတတ်ဖြစ်မှာပဲ။ကိုယ်တစ်ပါးလည်းပညာတတ်ဖြစ်မှာပဲ။တခြင်းကြတော့နှစ်ပါးလုံးကြောင်းနိုင်ဘုန်းကြီးတွေဖြစ်ကြမှာပဲ။သို့တော့ပညာတတ်ခြင်းလို့ဘွဲဒီဂရီလိုခြင်းလို့ဂုံလိုခြင်းလို့နောက်ပြီးတော့ဘုန်းကြီးခြင်းလို့ကျောင်းကောင်းကံကောင်းတဲ့နေခြင်း
ဒီလိုမှမဟုတ်ဘဲနဲ့သာသနာပြုခြင်းနဲ့စိတ်စကြဝဠာလန်းကိုဥတီသွားတတ်ပါတယ်တဲ့ဒီလိုမှမဟုတ်ဘဲနဲ့သာသနာပြုခြင်းနဲ့စိတ်စာချဘုန်းကြီးရှိမှသာသနာတီးမှာစာချပေးတဲ့ပုဂ္ဂိုလ်မရှိအနှစ်တရာလောက်စာချတဲ့ပုဂ္ဂိုလ်မရှိဘူးဆိုရင်သာသနာနောက်နှစ်တရာကြာလို့ရှိရင်ကွယ်သွားနိုင်လေ အဲ့တော့သာသနာတော်ကြီးမကွယ်အောင်ငါဥဒ္ဒေချက်သေးတဲ့ဘုရင်နေနဲ့စာချဘုန်းကြီးဖြစ်အောင်လုပ်မယ်စာချဘုန်းကြီးကောင်းဖြစ်ဖို့ဆိုတာပညာတတ်မှဖြစ်မှာဆိုပြီးတော့မှန်ကန်တဲ့စိတ်ထားနဲ့ကြိုးစားလာတဲ့ဘုန်းကြီးရလည်းပဲကြီးလာရင်ကြောင်းတိုင်ဘုန်းကြီးဖြစ်မှာပဲသို့တော်သူ့မွေးထုတ်လိုက်တဲ့တန်ခါတွေကလက်လာပါမငယ်ပဲနဲ့တကယ်ကိုသာသနာစိတ်တတ်နဲ့ပညာပါရမီကုသိုလ်ပါရမီဖြ
ဖြစ်ပြီးတော့နောက်ဆုံးနိဗ္ဗာန်တိမျက်မှောက်ပြုတ်နိုင်တယ်တဲ့ဒါပါလဲဆိုတော့စိတ်တဲ့ကောင်းမှုအရေးကြီးတာကိုဘုန်းကြီးကပြောတာပါဒါကြောင့်မို့အနေကောင်းမှုလိုအပ်တယ်လို့စိတ်တဲ့ကောင်းမှုကပို့ပြီးတော့ရေးကြီးတယ်တဲ့ဒါကြောင့်တောင်မျိုးဆရာတော်ဖျားကြီးကစိတ်ကောင်းရှိဖို့ပထမဆိုပြီးတော့တတိပေးခဲ့တာပါဘုန်းကြီးတို့အတန်းကြောင်းနေမှာလည်းပဲစိတ်တဲ့စီကံပညာဆိုတာရှေ့ဆုံးတင်တာ
ပညာတက်ရမယ်တဲ့အနေလဲကောင်းစိတ်လဲကောင်းကြီးကောင်းကောင်းပညာတက်မှာဒါငါအကြီးပွားမီတဲ့အဲ့တော့ဘုန်းကြီးတို့ပညာတက်မှာကြီးပွားမယ်ဆိုတဲ့အပိုင်းမှာနှစ်ပိုင်းခွဲပြောလို့ရပါတယ်အဲ့တော့အနေကောင်းတဲ့ပုဂ္ဂိုလ်စိတ်တက်ကောင်းတဲ့ပုဂ္ဂိုလ်ဟာပညာလိုလိုတက်သွားတော့တာပဲဘာဖြစ်လို့လဲဆိုတော့ ဒီပုဂ္ဂိုလ်ဟာသာသနာအတွက်အလုပ်လုပ်ခြင်းနဲ့ဘုန်းကြီးဖြစ်လို့ရှိရင်လည်းသာသနာမှာစာချုပ်ကိုဖြစ်ခြင်းနဲ့အလကားနေတဲ့ပုဂ္ဂိုလ်မဖြစ်ခြင်းဘူးစာချတဲ့ပုဂ္ဂိုလ်ဖြစ်မှာသာသနာတော်ကြီးဆက်မပြတ်ဖြစ်မှာတပည့်မျိုးဆက်တွေဆက်လက်ပေါ်ထွက်တာစာချုပ်ဘုန်းကြီးတွေကမွေးဖွားပေးတာပါတရားဟောဘုန်းကြီးတွေကမွေးဖွားပေးတာမဟုတ်ပါဘူးတရားပြတဲ့ဘုန်းကြီးတွေကမွေးဖွား
ပညာမတင်မာနဲ့လို့ပြောလဲပဲမရတော့ပါဘူးပညာကိုမျက်မျက်နူးနူးနဲ့ကိုသင်လိုက်တဲ့အတွက်ပညာတတ်ပြီးအလိုလိုဖြစ်သွားမှာပါတဲ့ဒါကြောင့်မို့အနေလဲကောင်းစိတ်လဲကောင်းကြီးကောင်းကောင်းပညာတတ်မှာဒါငါဟာကြီးပွားနေဆိုတဲ့နေရာမှာအနေကောင်းမှုနဲ့စိတ်သက်ကောင်းမှုကဒါပြုပြင်ပေးလိုက်ပညာဟာလိုလိုတက်သွားမှာပါပူပင်စရာမလိုပါဘူးဒါတွေသမီးတွေလည်းပဲပညာတတ်ဖြစ်မှာ ဒီလိမ္မာဉာဏ်ပညာရှိမှလောကနဲ့တူမျိုးတွေအကျိုးကိုဆောင်ရွက်နိုင်တယ်ဒီလိုစိတ်ထားကောင်းမှဘာဖြစ်မလဲပညာတတ်မှဘုန်းကြီးတို့လောကကျူသာသနာကျူကိုဆောင်ရွက်ပြီးတော့နိုင်ငံကျူကိုဆောင်ရွက်ပြီးတော့ပညာပါရမီတွေပြည့်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်အဲ့တော့ငါကပညာတတ်အောင်လုံးမှဖြစ်မှာပညာတတ်မှအများအကျိုးကိုကျယ်ကျယ်ပြန့်ပြန့်ဆောင်ရွက်နိုင်မှာဆိုတဲ့သိသွားတဲ့စိတ်
ကျွန်တော်တို့ကစိတ်ကောင်းပန်ရှင်တယောက်မျိုးသားတယောက်မျိုးသမီးတယောက်ဟာမင်းပညာမကျိုးစားပါနဲ့လို့ပြောလို့မရတော့ပညာကိုမြင့်မြတ်နိုးနိုးနဲ့ကိုကြိုးစားတော့တာမိဘကြောက်လို့မဟုတ်ဘူးခိုက်ကခိုင်းလို့မဟုတ်တော့သူကသူကိုပညာတတ်မှဆရာဝန်ဖြစ်မှလူနာတွေကိုပြုစုနိုင်မှအင်ဂျင်နီယာဖြစ်မှတန်းကြီးကိုလှုပ်ကျွေးနိုင်မှဆိုတဲ့စိတ်တည်းကိန်းသွားပြီဆိုရင်ပညာမတင်တဲ့လူတားလို့မရဘူးလို့လူပညာက
ကျောင်းတိုင်းမှာလည်းပဲဒီနည်းတွေကိုပဲကျင့်သုံးပေးနေပါတယ်ဒါကြောင့်မို့ဘုန်းကြီးတို့ကခုကျောင်းတိုင်းမှာလည်းပဲဒီနည်းတွေကိုပဲကျင့်သုံးပေးနေပါတယ်ယနေ့တကဥမျက်ဆွေတကမှာဒေါ်ဆွေဆွေဝင်းနေတကွာတရားနာပရိသတ်တွေလည်းပဲဒီအနေလဲကောင်းစိတ်လဲကောင်းရွေးဆိုတဲ့ဒီအင်္ဂါနှစ်ချက်ကိုပဲဂယုစိုက်ပြီးတော့ပြုပြင်ပေးလိုက်ပါနောက်ပိုင်းမှာပညာတက်ဖို့ဆိုတာမခေယံဘူးဆိုတာသဘောပေါ
ဒီလိုမျိုးတွေကြောင့်ပဲစိတ်ထားကောင်းတဲ့ပုဂ္ဂိုလ်တွေမှာတမာရီအားကောင်းလာပါတယ်။တမာရီတို့ယထာကုတံပဇာနာတိ။တမာရီရှိစိတ်ထားကောင်းလာပြီဆိုလို့ချင်းကုသိုလ်ကိုကုသိုလ်မှလိုလိုသိသွားပါတယ်။အကုသိုလ်ကိုအကုသိုလ်မှသိသွားပါတယ်။ဒါနာပြုတာဘုရားဂုံပကာသနာနဲ့လှုပ်တာဆိုတာမကောင်းဘူးဒီလိုခွဲခြားသိသွားပါတယ်။ဒါနာလှုပ်တာဟာလူကံပုဂ္ဂိုလ်ချမ်းသာစေလို့တဲ့မေတ္တာတရားနဲ့ပြုတာ
ပလူစိတ်သားနဲ့လုံရင်မကောင်းဘူးဆိုတာစိတ်ထားကောင်းလာတယ်တမာရီအားကောင်းလာတယ်ဆိုရင်အလိုလိုဖွဲ့ချပြီးတော့တည်ပြီးဖြစ်ပြီးတော့ပညာတတ်တဲ့ပုဂ္ဂိုလ်အသိဉာဏ်ဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလိုလိုဖြစ်သွားပါတယ်ဒီတတိယအင်္ဂါဟာအနေကောင်းစိတ်ကောင်းလို့ရှိရင်အလိုလိုပြီးတယ်လို့ဘုန်းကြီးကတော့ယုံကြည်ပါတယ်ဒီတိုင်းလည်းပဲကျင့်သုံးနေပါတယ်ဒါကြမ်းမာ
အဲ့ဒီလိုဥယျာဉ်မှုကောင်းတွေဖြစ်နေတားတွေတမီးတွေတန်းပြည့်အတွက်လူမျိုးတွေသာသနာအတွက်ပြည့်စုံနိုင်ပြီးတော့ကုသိုလ်ပါရမီတွေဖြစ်ဖြစ်ရင့်တန်ပြီးတကာလနောက်ဆုံးမှာမဉ္ဇဉ်ဖူညံဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း